အဲ့ဒီနှက်ကိုကွယ်မှုရှိနေတာကိုကအောက်တန်းကျမှုကိုဖော်ပြတယ်မမလူမျိုးတွေအပြင်းထူတယ်အချောင်ကြိုက်တယ်ဟုတ်ကလားအေးအချောင်ကြိုက်တယ်နောက်အသိဉာဏ်ကင်းမဲ့တော့မကြောက်ရမယ့်ဟာကြကြောက်ကြောက်ရမယ့်ဟာကြတော့အဲ့မမြင်ရတဲ့နတ်တွေကြတော့အရေးဆိုင်ဖွင့်ရောင်းအောင်မှာကြတော့ဟမ်သူများပစ္စည်းခိုးပြီးရက်တည်ရမှာကြတော့သဘောပါလားပါပါဘုရားကြည်ရောကြည်တတ်သလားအေးနတ်လပိန်းတုံးတွေဆိုအဲ့ဒါပြောတာပေါ့ရှင်းလားဝိသမလောဘနဲ့မသမာအာဇီဝနဲ့ဘဝကိုရက်တည်ဖို့ကြတော့မကြောက်ဘူးနတ်ကင်မှာကြအဲ့မမြင်ရတဲ့နတ်များကင်သားလာသားမှာအကျုံနဲ့တွေ့ကျင်တာအဲ့ဒီနတ်တွေဘယ်နဲ့ဘယ်နတ်လာကျင်တော့ဘယ်ခွေးပါသားလားလားငယ်ငယ်လေးကျုပ်ကတော့ရောအိမ်ထဲကအုံသီးအုံသီးနဲ့အိုးတွေနဲ့ကျုပ်နဲ့ရံဖြစ်နေတာခွဲနေတာနော်အဖေကပြောတယ်မင်းသားအကြီးဆုံးတယ်ဟုတ်ပြီပြောဒီနတ်တင်တာလေးမင်းမှတ်တာဘာကိစ္စမှားမှာလဲအဖေကပြန်မပြောဘူးအဲ့ကိစ္စနဲ့ပတ်သက်ရင်လုံးဝမခံဘူးသူမင်္ဂလာဘာကိစ္စနဲ့မှားမှာမင်းကသားအကြီးဆုံးတယ်ကြီးကြီးမကြီးကြီးခင်ဗျားတို့သာအလိုကိုကိုွယ်နေတယ်ကျုပ်ကအဲ့ဟာလှဲ့ကိုမကြည့်ဘူးလို့ပြောတယ်ကျုပ်လာရန်လို့ရင်အဲ့ဒီဟာလေးအကုန်ဓာတ်နဲ့ထားခုံပါလို့ပြောတယ်။ရှင်းလား?ရှင်းပါရဲ့။ကံကံအချိုးဗုဒ္ဓရဲ့တရားတော်ကိုကောင်းစွာနားလည်ထားပြီးသားလို့ခမည်းနဲ့တည်းကျုပ်ဂယုကိုမဆိုင်ဘူးလို့ပြောတယ်။အဲ့အမွေမယူဘူးလို့။ဒါပြောတာခမည်းတော်ကြီးဆိုတာအလွန်လေးစားပါတယ်အလွန်ကျေးဇူးရှင်ကြီးပါ။သစ္စာတရားကို तू ပြခဲ့တာ။ဒါပေမဲ့သစ္စာနဲ့မလျော်တဲ့ကိစ္စ तू ကြီးအကုန်လုပ်သွားတယ်တော့ပါလားသူကချဲထိုးထီထိုးဝါသနာပါကျုပ်ကချဲထီဝါသနာပါအုံဘွတ်ဆိုချမ်းသာလာတဲ့အလုံမျိုးလုံးကိုလို့ကိုမလို့ခြင်းလားကိုဓူးကိုချွန်ကိုခွန်ကိုအားနဲ့ကိုသမာအာဇီဝရတာပဲလို့ခြင်းနဲ့အဲ့ဒါတော့မင်းတို့တပြားမှလာမထီးနဲ့ထီအကုန်ပြီးပွင့်သွားမှာမင်းတို့အဖေရတော့မဟုတ်ဘူးချဲလဲထိုးတယ်ထီလဲထိုးတယ်အုံဘွတ်လဲချမ်းသာခြင်းနဲ့သူစီကအလိန်ခံအောင်လည်းမများဘူးဘသူများတာတသုံးအလိန်ခံလို့ကုန်တာလိန်သွားသမျှလူတွေလည်းပြုံးပြုံးလေးဆက်ဆံသွားတယ်အဲ့ဒါကျုံနေတော့ကွာတယ်ကျုပ်ကတတ်မှအဲ့လူတွေတတ်မှအဖေရှိလို့မရှိရင်ကုန်တတ်တယ်ကောင်းတယ်တော့ပါလားငါငါရှာထားတဲ့ပတ်စံတော့မင်းမဟုတ်မှန်လာလှုပ်ဖို့တော့မစင်စားနဲ့ဘုရားတို့ဗမာလူမျိုးတွေကျုပ်အာဟောတယ်စူချေးထဲ့တယ်ကိုယ့်အကူငွေကိုယ့်အိတ်ထဲကိုထည့်ထားလို့ရရတယ်ဘာလို့သူများသွားထည့်ဒါတော့အားရတဲ့ကောင်တွေကျုပ်တော့မတွေ့ဘူးဗျာဗမာငါတုံးနေအဲ့ဒါနဲ့ဟိုတရားရောက်တော့မှာဖြစ်ပါဦးလေဒီဘက်သွားကြအောင်နော်အဲ့တော့ဗမာပြည်ပြင်စရာတဲ့တဘုံကြီးကိုဗျာခင်ဗျာစိတ်ဓာတ်အစင်သားမရှိလို့အဲ့နတ်တွေမြင်နေရတာနဲ့ကိုဗမာတွေအောက်တန်းကြရဲဆိုတာအဖြေရထွက်နေရှင်းလားသဘောပေါက်သလားကိုကညာဝရိယကိုကိုစနစ်ကျအာကိုပြီးတီဆောက်ရမယ်အစားဘာမဟုတ်တဲ့ဒီနတ်တွေကိုကိုွယ်ပြီးတော့နော်အရက်ပလင်းဆဲရတဲ့ကိုကြီးကျော်အခုလည်းအဲ့ပခန်းနာလာပခန်းလာတိုင်းသတိရပါလေနော်အဲ့ဒီကောင်တော့မတည့်ဘူးကျုပ်ကအရက်တော့ကြိုက်တယ်နော်အရက်ကြိုက်တာကြိုက်တာပဲဒါပေမဲ့အဲ့ဒီအရက်ကိုကိုရတဲ့နတ်တော့မကြည့်မတည့်ဘူးခိုးလုံးကတော့တည့်တာပေါ့ဗျာဘာဖြစ်လို့ဆိုသူ့နတ်ပွဲသွားရင်ကိုတောက်ချင်တော့ရတာဟုတ်ဗျာသဘောပါလားကြည်ရောကြည်နတ်သလားအဲ့တော့လမ်းမှန်ကမ်းမှန်ရှောက်ကြဖို့လိုအပ်မလိုอ่ะအေးမြန်မာလူမျိုးတွေစိတ်ဓာတ်တွေကိုပြင်မရအောင်